မင်္ဂလာပါခင်ဗျာစံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တမတော်ကြီးရီလေးပူးပေါင်းစစ်ဆင်ရေးလေ့ကျင့်ခန်းဆင်ပြူရှင်ဒုတိယပိုင်းထပ်မံလေ့ကျင့်တဲ့သတင်း NLD ပါတီအတွင်းစီးပွားဖြစ်အောင်လှုပ်ချင်ကြတဲ့ကိုယ်စားလှယ်အချို့ရှိနေတယ်လို့ပါတီအလို့မှုဆောင်ဩဂထကပြောကြားတဲ့သတင်းရှေးခေတ်မာယာလူမျိုးတွေရဲ့မြို့ဟောင်းများကိုဂွာဒီမာလာတွန်းတဲ့အတွင်းမှာရှာဖွေတွေ့ရှိတဲ့သတင်းအစရှိတဲ့သတင်းတွေအပါအဝင်ပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ခင်ဗျာပထမဦးဆုံးပြည်တွင်းသတင်းတစ်ပုဒ်အနေနဲ့တမတော်ကြီးရီလေးပူးပေါင်းစစ်ဆင်ရေးလေ့ကျင့်ခန်းဆင်ဖြူရှင်ဒုတိယပိုင်းထပ်မံလေ့ကျင့်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာတမတော်ကြီးရီလေးပူးပေါင်းစစ်ဆင်ရေးလေ့ကျင့်ခန်းဆင်ဖြူရှင်ဒုတိယပိုင်းကိုဒီကနေ့မှအနောက်တောင်တိုင်းစစ်ဌာနချုပ်ပသိမ်တပ်နယ်မှာကျင်းပခဲ့တာပဲဖြစ်ပါရယ်ခင်ဗျာတမတော်ကြီးရီလေးပူးပေါင်းစစ်ဆင်ရေးပထမပိုင်းကိုဇန်နဝါရီလ2ရက်နေ့မှာပြုလုပ်ခဲ့ပြီးခြေလျင်တန်ကြက်ကပူးပေါင်းရေးတက်ရင်အဆင့်တိုက်စစ်လေ့ကျင့်ခန်းပြုလုပ်ခဲ့ပြီးအဆိုပါလေ့ကျင့်ခန်းတွင်ရဟတ်ရင်ဖြင့်အမြောက်ချိတ်ဆွဲရွှေ့ပြောင်းခြင်းခြေလျင်တင့်ပူပေါင်း၍ရန်သူကိုခြေမှုန်းတိုက်ခိုက်ခြင်းများပါဝင်ကြောင်းသိရပါပါတယ်ခင်ဗျာနောက်ထပ်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ NLD ပါတီအတွင်းစီးပွားဖြစ်အောင်လှုပ်ချင်ကြတဲ့ကိုယ်စားလှယ်အချို့ရှိနေတယ်လို့ပါတီအလို့မှုဆောင်ဩဂထကပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ NLD ပါတီအတွင်းစီးပွားဖြစ်အောင်လှုပ်ချင်နေကြတဲ့ပါတီဝင်လွှတ်တော်ကိုယ်စားလှယ်အချို့ရှိနေကြကြောင်းရန်ကုန်တိုင်းဒေသကြီး NLD ပါတီအလုံးမှုဆောင်ဩဂထဦးမြင့်ထေကပြောကြားလိုက်ပါတယ်။ February 3ရက်နေ့ကရန်ကုန်မြို့မင်းသမားလမ်းရှိ MCC ခန်းပါမှာကျင်းပပြုလုပ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရန်ကုန်တိုင်းဒေသကြီးအထမအကျိန်တိုင်းခရိုင်မြို့နယ်စုံကြီးတွေ့ဆုံပွဲမှာဦးမြင့်ထေကပြောကြားခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။တချို့ပါတီဝင်ကွန်ဆယ်တွေကဘဝပြက်စီးပွားပြက်ခံပြီးမြန်မာနိုင်ငံဒီမိုကရေစီပြုပြင်ပြောင်းလဲရေးအတွက်အားသက်တရော်ကြိုးပမ်းနေကြသလိုတချို့ပါတီဝင်လွှတ်တော်ကိုယ်စားလှယ်တွေကတာဝန်ယူပြီးစီးပွားဖြစ်အောင်လှုပ်ရှင်နေကြတဲ့ကိုယ်စားလှယ်တွေရှိတယ်လို့ဦးမြင့်ထေကပြောကြားခဲ့ပါတယ်။ပါတီဝင်များအနေနဲ့အဆိုပါလှုပ်ရက်တွေကိုထိမ့်သိမ့်ဆင်ကျင်တဲ့ကြောင့်ရန်ကုန်တိုင်းဒေသကြီးအလုံးမှုဆောင်ဩဂထကဆက်လက်ပြောကြားခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။ရှေးခေတ်မာယာလူမျိုးတွေရဲ့မြို့ဟောင်းများကိုဂွာဒီမာလာတောနဲ့အတွင်းရှာဖွေတွေ့ရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ရှေးခေတ်နှစ်ပေါင်းများစွာကကြီးရှိခဲ့တဲ့မာယာလူမျိုးတွေရဲ့မြို့ပြအဆောက်အုံအပြည့်အစည်တွေကိုဂွာဒီမာလာနိုင်ငံရဲ့တောဟုတ်အတွင်းမှာရှာဖွေတွေ့ရှိခဲ့ကြောင်း BBC သတင်းဌာနကဖော်ပြခဲ့ပါတယ်ခင်ဗျာ။ဂွာဒီမာလာနိုင်ငံအတွင်းကစတူယန်မိုင်810မိုင်ကျယ်ဝန်းတဲ့တောနယ်ကြီးအတွင်းကိုလေဆာနည်းပညာအသုံးပြုပြီး Digital နည်းအရရှာဖွေလေ့လာမှုတွေပြုလုပ်ခဲ့ရမှာလျှို့ဝှက်တည်ရှိနေဆဲဖြစ်တဲ့အိမ်တွေ၊နန်းတော်တွေ၊ခံတပ်တွေနဲ့လူသားလမ်းကြောင်းတွေကိုတွေ့ရှိခဲ့တာဖြစ်ပါတယ်။ရှေးဟောင်းသူတေသနပညာရှင်တွေရဲ့အဆိုအရအဆိုပါတောအုပ်ကြီးအတွင်းမှာမာယာလူမျိုးစုတွေရဲ့မြို့တော်တွေတည်ရှိခဲ့ပြီးတန်းနဲ့ချီတဲ့မာယာလူမျိုးတွေနေထိုင်ခဲ့တဲ့အရက်ဒေသဖြစ်ခဲ့နိုင်ကြောင်းသိရှိရပါတယ်။ဒါကြောင့်နောက်ဆုံးပေါ်ရှာဖွေရေးနည်းပညာတွေကြောင့်ရှေးခေတ်ကမာယာလူမျိုးတွေအကြားမှာထုံးငှားခဲ့တဲ့ယဉ်ကျေးမှုတမိုင်းကြောင်းတွေကိုပြန်လည်ဖော်ထုတ်နိုင်ပွဲရှိကြောင်းလည်းသိရပါတယ်ခင်ဗျာ။နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ရုရှားကိုတားဆီးနိုင်မှုအတွက်နျူကလ িয়ার ဘုံအသေးစားလိုအပ်ကြောင်းပင်တဂွန်အဆိုပြုထားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျလက်တလောကမ္ဘာကြီးရာတွေမှာဩဇာကြီးမားလာတဲ့ရုရှားနိုင်ငံရဲ့ခြေလှမ်းတွေကိုတားဆီးနိုင်မှုအတွက်လက်ရှိပိုင်ဆိုင်ထားတဲ့နျူကလ িয়ার လက်နက်ထက်ပုံမှုသေးငယ်ပေါ်ပါတဲ့လက်နက်မျိုးကိုဖန်တီးနိုင်မှုလိုအပ်ကြောင်းအမေရိကန်ပင်တဂွန်စစ်ဌာနချုပ်ကအဆိုပြုတင်ပြခဲ့ကြောင်းသိရပါတယ်ခင်ဗျရုရှားအစိုးရအနေနဲ့အမေရိကန်မှာရှိတဲ့အနုမြူလက်နက်ဟာအရွယ်အစားကြီးမားတာကြောင့်ရန်သူကိုထိထိရောက်ရောက်တားဆီးနိုင်စွမ်းမရှိဘူးလို့ယူဆထားနိုင်ကြောင်းအရွယ်အစားသေးငယ်ပြီးအဖြက်စွမ်းအားကြီးမားတဲ့လက်နက်မျိုးကိုထပ်မံဖန်တီးနိုင်မှသာရုရှားကိုထိန်းချုပ်နိုင်မှာဖြစ်ကြောင်းပင်တဂွန်စစ်ဌာနချုပ်ရဲ့မှတ်တမ်းတစ်ခုမှာဖော်ပြခဲ့တာပါဒုတိယကမ္ဘာစစ်ကိုအဆုံးသတ်စေခဲ့တဲ့ဂျပန်နိုင်ငံရဲ့နာဂါဆာကီမြို့ပေါ်ကျဲချခဲ့တဲ့အနုမြူဘုံးဟာကီလိုတန်20ခန့်လာရှိပြီးလူ9000ကျော်တည်ကြည်ပျက်စီးခဲ့တယ်လို့အလားတူလက်နက်အငယ်စားမျိုးကိုထပ်မံဖန်တီးတဲ့ကြောင်းပင်တဂွန်ကဆိုပြခဲ့တာဖြစ်ပါတယ်။အမေရိကန်လက်ထောက်ကာကွယ်ရေးဝန်ကြီးပက်ထရစ်ရှာနာဟန်ကဘလို့ညူလက်နက်မျိုးကိုမှအသုံးပြုခွင့်မရှိဘူးဆိုတာရုရှားကိုတည်စေခြင်းပါတယ်လို့ပြောကြားခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။မန်စီးတီးကစားသမားတွေတားတက်ခံရတယ်လို့ဖြစ်နေကြောင်းစတာလင်းညှီးသွားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။မန်စီးတီးတောင်ပံကစားသမားစတာလင်းကမိမိအသင်းမှာရှိတဲ့ကစားဘော်တွေဟာပွဲစဉ်တွေမှာပြိုင်ပွဲတွေရဲ့ပြင်မှတ်ထားလူချကစားခြင်းကိုခံနေရပြီးတားတက်ခံရတဲ့တရိတ်ဆန်တွေလို့ဖြစ်နေကြောင်းညှီးသွားပြောဆိုလိုက်ပါရခင်ဗျာ
နီးပြဂွာဒီယိုလာရဲ့မန်စီးတီးအသင်းဟာပရီးမီးယားလီဂ်အမှတ်ပေးစရာမှာထိတ်ဆုံးကဥဆောင်နေပေမဲ့လက်တလော့ကစားခဲ့တဲ့ပွဲစဉ်တွေမှာကစားသမားတွေဟာပြိုင်ဘက်တွေရဲ့လူချကစားခြင်းကိုခံခဲ့ရပါတယ်။အထူးသဖြင့်ဝက်ဆမ်ကို3ဝန်း9မရှိနဲ့နိုင်ခဲ့တဲ့ပွဲမှာမန်စီးတီးကဘရာဟင်ဒီရက်စ်ဟာမက်ဖီလစ်ရဲ့ကျန်းတန်းတဲ့ပြစ်ဒဏ်ကျူးလွန်မှုကိုခံခဲ့ရတာကိုတွေ့ရပါတယ်။ဒါကြောင့်စတာလင်းကမန်စီးတီးအသင်းသားတွေဟာကြောက်စရာကောင်းတဲ့ပြစ်ဒဏ်မောကျူးလွန်မှုတွေကိုခံနေရပြီးတားသက်ခံရတဲ့တရိတ်ဆန်တယ်လို့ဖြစ်နေပါတယ်။ဒါကိုဒိုင်းနူကြီးတွေနဲ့ပွဲစဉ်တာဝန်ရှိသူတွေကကာကွယ်ပေးဖို့လိုအပ်နေပါပြီလို့ပြောကြားခဲ့ပါတယ်။မန်စီးတီးအသင်းဟာဒီကနေ့ညစနေနေ့မှာဘန်လီအသင်းနဲ့အဝေးခွင်မှာတွားရောက်ကစားရမှာပဲဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးအားကစားသတင်းတစ်ပုဒ်အနေနဲ့အစဉ်လေးအတွင်းဝင်ရင်အောင်မြင်မှုပဲလို့လီဗာပူးနီးပြဂျာဂင်ဂလော့ကပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။လောဘွေတဲ့အနေနဲ့ယခုနှစ်ပရီးမီးယားလိဘောလုံးရာသီကုန်ဆုံးချိန်မှာအဆင့်၄အတွင်းရက်တည်နိုင်ခဲ့ရင်အောင်မြင်မှုလို့ယူဆရမှာဖြစ်ကြောင်းနီးပြဂျာဂင်ကလော့ကထုတ်ဖော်ပြောကြားလိုက်ပါတယ်2019-2018ပရီးမီးယားလိဘောလုံးရာသီကုန်ဆုံးမှု73ပွဲသာကျန်ရှိတော့တဲ့အချိန်မှာနီးပြကလော့ရဲ့လီဗာပူးအသင်းဟာအမှတ်ပေးစရာရဲ့အဆင့်3နေရာမှာရက်တည်နေပါတယ်ဒါပေမဲ့အဆင့်5နေရာမှာရှိတဲ့စပါအသင်းနဲ့နှစ်မှတ်သာကွာဟနေရကြောင်းအဆင့်၄အောက်ကိုရောက်ရှိဖို့နှီးစက်နေကြောင်းလည်းသိရပါတယ်ခင်ဗျာလောဘွေအသင်းဟာလာမယ့်တနင်္ဂနွေနေ့မှာစပါအသင်းနဲ့ပရီးမီးယားလိဂ်ပွဲစဉ်အဖြစ်ရှင်ပြိုင်ကစားရမှာဖြစ်ပါတယ်။ဒါကြောင့်နီးပြကလော့ကရာသီအစမှာတော့အသင်းတိုင်းကအောင်မြင်မှုတစ်ခုခုရည်မှန်းခဲ့ကြတာပါပဲ။ဒါပေမဲ့လက်တွေ့ကျတဲ့အခြေအနေအရကျွန်တော်တို့ရဲ့အောင်မြင်မှုကအဆင့်လေးအတွင်းဝင်နိုင်မှုပဲဖြစ်ပါလိမ့်မယ်။ချန်ပီယံလိဂ်ဝင်ခွင့်ကဦးစားပေးပြတ်မှတ်ဖြစ်လာပါပြီလို့ပြောကြားခဲ့ပါတယ်ခင်ဗျာ။စံတော်ချိန်တရင်ထားတာရဲ့ညနေခင်းတရင်အစီအစဉ်ဒီမှရင်ပြီးဆုံးပါပြီ။ကြည့်ရှုသူပရိသတ်အပေါင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ။ကျွန်တော်ဇွဲကိုပါ။